မီဒီယာဂရုပရဲ့ပေါ့ကတ်စီစဉ်ကနေကြိုဆိုပါရစေ။ဒီစီစဉ်ကတော့တိုင်းဒေသတွေကအဖြစ်အပျက်တွေနဲ့ဆက်စပ်တဲ့သတင်းတွေကိုစူးစီးတင်ဆက်ပေးနေရဖြစ်ပါရစေ။ NMG ရဲ့ပေါ့ကတ်ဆွလုံးချက်တွေကိုတိုင်းရိုင်းနားဆင်နေတယ်လို့တောင်းလို့လှချပြီးအစဉ်ပြေတဲ့ချိန်မှာနားချောင်းရင်လည်းရပါရစေ။ကျွန်မအဖေပါ။စပိမဒင်းတွေရတော့ရှမ်းပြည်နယ်မြောက်ပိုင်းရှိလာရှူစစ်ရှောင်းတွေအရေးပေါ်အကူအညီလိုအပ်နေပါတယ်။ကချင်ပြည်နယ်ဖကတ်မြို့နယ်လီတူလက်မပေါ်ကမင်းစင်တန်ဝါရာဆူပီတုစစ်တပ်ဖွဲ့တွေဟာလက်နက်ကြီးငယ်တွေနဲ့ရန်တမ်းပစ်ခတ်မှုတွေပြုလုပ်နေပါတယ်။ထိုင်းမြန်မာနယ်စပ်ကတောနုကူကရင်နီစစ်ပေးရှောင်စခန်းမှာရခပြက်လက်မှုတွေရှိနေပါတယ်။မွန်ပြည်နယ်ရေးမြို့နယ်မှာစီရဲအရှင်မြင့်တက်လာနေတဲ့အတွက်ပြည်သူတွေအနေနဲ့မလူအပ်ပဲခီးမတော်ဖို့ရင်းပကဖမေတ္တာရခံချပါရယ်တည်င်းလာရီချင်းမှာတော့ကချင်ပြည်နယ်မိုးညင်းခရိုင် KNA တပ်မဟာရှင်တပ်ရင်း47ထိန်းချုပ်နေမည်ဖြစ်တဲ့ခေါရန်ကောင်းဆိုတဲ့နေရာမှာဟူပီမျိုးကတရခန့်လီမယာနေရောက်လက်လုတ်သားတွေရဲ့လက်ချက်ကြောင့်ဟုဆိုကအသက်ခံချရတဲ့အကြောင်းတည်င်းပေးပို့ချက်ကိုလည်းနားဆင်ရဖို့ရှိပါရယ်တည်င်းတွေကိုတော့ကျွန်မနဲ့အတူစောဝီကတင်ဆက်ပေးပါမယ်ရှင်ရှမ်းပြည်နယ်မြောက်ပိုင်းလာရှုမြို့နယ်တိုက်ပွဲကနေအရေးပေါ်ထွက်ပြေးတီးရှောင်နေရတဲ့မြန်မာရွာခန့်စစ်ဘေးရှောင်အယောက်50ကျော်အတွက်စာနယ်ရိက္ခာနဲ့ဆေးတွေလိုအပ်နေစေဖြစ်တယ်လို့ကုညီပင်းနေသူတွေကပြောပါတယ်။နေရက်မြန်ပန်းရွာကနေလာရှုမြို့ဘက်ကစစ်ဘေးရှောင်လာကြတာရှေ့ရက်ခန့်ရှိပြီဖြစ်တယ်လို့စစ်ဘေးရှောင်တွေကပြောပါတယ်။ဇွန်လ17ရက်နေ့နေ့လယ်တနားအချိန်ခန့်ကဟိုနားပန်ဟုံအုပ်စုမြန်မာရွာမှာစစ်ကောက်စီတက်နဲ့ကိုကတက်တော့ MNDA တက်တို့ကြားထိတွေ့တိုက်ပွဲတွေဖြစ်ပွားခဲ့ပြီးဒေသခံရွာသားတွေကလာရှုံမြို့ရက်ကွက်နေမှာရှိတဲ့ဆန်ကောင်းလန်းခရိယံဖျားရှိကိုအကြောင်းမှာတင်းချောင်လာကြတာဖြစ်ပါတယ်ထွက်ပြေးတင်းချောင်လာကြတဲ့တိုက်ပွဲရှောင်တွေထဲမှာကလေးငယ်တွေမိခင်တွေတက်ကြီးရွယ်အိုတွေပါဝင်တယ်လို့ဆိုပါတယ်ဒါကြောင့်သူတို့ရဲ့လိုအပ်ချက်တွေထဲမှာစေဝါကလည်းအဓိကလိုအပ်ချက်ဖြစ်နေတယ်လို့ဆိုကြပါတယ်လက်ရှိမှာမန်ပန်ရွာထဲမှာလက်နက်ကြီးစံတချို့နဲ့မပေါက်ကွဲသေးတဲ့လက်နက်ကြီးကြီးချိုချင်ရှိနေသေးပြီးစစ်ကောင်စီတပ်နဲ့ MNDA ကိုကက်တက်တို့ကြားမှာလည်းဒီနေ့အချိန်ဒီနှစ်ဖက်ကြားစစ်ရေးတင်းမာနေကြဆဲဖြစ်တယ်လို့ဒေသခံတွေကပြောပါတယ်တိုက်ပွဲအတွင်းအပြစ်မဲ့ပြည်သူထိမဲ့သေဆုံးဒဏ်ရာရရှိမှုတွေရှိခဲ့တယ်လို့လူထုပိုင်နေအိမ်သုံးလုံးလည်းလက်နက်ကြီးကြီးထိမဲ့ပျက်စီးခဲ့တဲ့အပြင်နေရှိလုံးကတော့လက်နက်ငယ်တွေထိမှန်ခဲ့ပါတယ်ကချင်ပြည်နယ်ဖကတ်မြို့နယ်လီတူလက်မပေါ်ကစစ်ကောင်စီလက်အောက်ခံမင်းစင်တန်ပြည်သူစီတပ်ဖွဲ့တွေဟာ60မမလက်နက်ကြီးလက်နက်ငယ်တွေနဲ့မကြာခဏဆိုတလို့ရွှေမော်အတွင်းဘက်ရန်တမ်းပစ်ခတ်မှုတွေရှိနေတယ်လို့တရခန့်တွေကပြောပါတယ်ဝါရဆုပြည်သူစီတပ်ဖွဲ့တို့ဟာကိုင်းတော်မော်စံပြရှတုစုရွာအဝင်ရှိတသားနဲ့မင်းစင်တန်ရဲ့အိမ်ဝင်းလေးနေရာရီမှာကိတခုစီစခန်းချနေထိုင်ပြီးအဲ့ဒီနေရာရီကတစဉ်ရွာအနီးအနားရှိနေရာရီနဲ့ရှီမောဘက်မကြာခဏဆိုသလိုလက်နက်ရန်တမ်းပစ်ခတ်တတ်တယ်လို့ပြောပါရယ်ပြီးခဲ့တဲ့ဇွန်လ18ရက်နေ့ည9နာရီခွဲအချိန်ခန့်ကလည်းစံပြပြည်သူစီစခန်းမှာ60မမလက်နက်ကြီးတွေနဲ့မူကောင်းချောင်းဖျားနှံဆန်ချောင်းဘက်ရန်တမ်းပစ်ခတ်ခဲ့တယ်လို့ပြောပါရယ်လက်ရှိအချိန်နဲ့မှာလူလက်ရေးတမတော် KIA ဘက်မှလည်းစီရင်လှူရှာလာတာမတွေ့ရှိရပါမဲ့ဝရဆုပြည်သူစီအဖွဲ့တွေကအကြောင်းအရေးမရှိရန်တမ်းပစ်ခတ်တတ်တယ်လို့ပြောပါရယ်တရခန့်တွေကလက်ရှိချင်းအတွင်းရွာအတွင်းကိုရန်တမ်းပစ်ခတ်လိုက်တာမျိုးမရှိသေးပါမဲ့လည်းစိုးရိမ်နေကြရရတယ်လို့ပြောပါရယ်ပြခဲ့တဲ့ဇွန်လ9ရက်နေ့နဲ့10ရက်နေ့တို့မှာမင်းစင်တပီတုစီတပ်ဖွဲ့ဟာ KIA တပ်သားရှိယောက်ကိုလည်းဖမ်းဆီးခေါ်ဆောင်ထားကတချို့ကိုပြန်လည်လုပေးခဲ့ပေမဲ့တချို့ကတော့ဆက်လက်တင်းစီထားဆဲဖြစ်တယ်လို့ပြောပါရယ်ပြတုစီအဖွဲ့တွေကစုစုပေါင်းစစ်အင်အား300နီးပါးနဲ့စခန်းချနေထိုင်နေပြီး KIA တပ်မဟာနဲ့တပ်ရင်းဆက်လက်ထိန်းချုပ်နေမည်လည်းဖြစ်တာကြောင့်နှစ်ဖက်စီရဲ့အခြေအနေလည်းဆူလာနိုင်တယ်လို့ရွာသားတယောက်ကတုံ့တပြောဆိုချပါရယ်တရချောင်းမြို့နယ်ထဲကိုစစ်ကောင်စီတပ်ကစစ်ကြောင်းထိုးလာတဲ့အတွက်ဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်ရင်းအသက်80အရွယ်အဖိုးတောင်မောဖောက်တည်ဆုံးသွားခဲ့ပါတယ်။တည်ဆုံးသူမှာအသက်80နှစ်အရွယ်ဦးဖေသန်းဆိုသူဖြစ်ပြီးတရချောင်းမြို့နယ်ဝဲရစ်ကျေးရွာကရွာသားတူဦးဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ဦးဖေသန်းဟာဇွန်လ14ရက်နေ့ည10နာရီအချိန်ခန့်ကရွာဖုံကြီးကျောင်းမှာခုလုံနေတုန်းအမောဖောက်ပြီးတည်ဆုံးသွားခဲ့တာဖြစ်ပါတယ်။ဦးဖေသန်းရဲ့ရုပ်လောင်းကို
ဇွန်လ၁၅ရက်နေ့ကလုံချုံရေးအရမိသားစုဝင်တွေပါဝင်လူလင်းက၆ယောက်ခန့်နဲ့ပဲကြေးရွာတင်းချိန်မှာမြေမြုပ်သူကျူလိုက်ရတယ်လို့ဝယ်ရွာသားတယောက်ကပြောပါရယ်ဇွန်လ၈ရက်နေ့ကစတင်ပြီးတရချောင်းမြို့နယ်အတွင်းမှာစစ်ကြောင်းထိုးနေတဲ့စစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်တွေကြားနှစ်ဖက်တိုက်ပွဲတွေမကြာခဏဖြစ်ပွားနေတယ်လို့ဒေသခံတွေကပြောပါရယ်စစ်ကောင်စီတပ်ကစစ်ကြောင်းထိ
Weji, Gemiai, Jermingong, Jokamau, Tengong, Minde, Winwa, Sara Chiariga, Didakin, Tangjoha, Sibi Tishoniara, Dinichi, Dipipare, Upe them so me, Sula Selian in Yani Chana Quekangale, Weji Jua Nima Shide, Minde Jiama, Nepeta Bue Pipuagebi, Sigonsi Bega, Picade, Lenaji, the Chaying Hazajo Ken Chayare, Lu, Didakin, Riga Pioare, Bigger in a town of Santa Cuni August Lagale, Jepumune, Dima, Glinga down at Muda Tel Sibi Shawniche, a chame se guda kumiabe, the son doge buare. Mumbine, Jemune, ma, see ye ashamed the Sasa, Mintan Lani, retwe, Pituri and Nene, Mulu, a baki, Maduajapo, Jepitu Gangway, Tapurica, Mita Yakan, Topian Chavare, Pituri and Nene, Mulu, a baki, Maduajapune, Mapimene, Ki, Dwaya Baga, Pitu Gangway, Tapurundri, Tasi, Sere, a car, Jepusua, Lacambe, Po, Ye Pioja, Tapu, Tawunka, Pujan Yika, Sunla Sangaya Nega, Mita Yakan, Topian. ပြောဆိုချပါတယ်အရေးပေါ်လူနာတင်ရင်တွေအနေနဲ့လဲညပိုင်းမှာအရေးပေါ်မှာအပါသွာလာတာမပြုတ်ဖို့နဲ့မော်ရမြိုင်ကိုအစံတက်ပြီးညအချိန်မတော်ပြန်စင်းနာမလို့ဖို့တနာရီ80ကီလိုမိုင်းထပ်ပိုမမောင်းဖို့လဲမေတ္တာရက်ခံချပါတယ် ကရင်အမျိုးသားလူမျိုးရေးတမတော်ကရင်အော်ရဲ့အမတ်6တမဟာကလည်းဆွန်လ29ရက်နေ့ရစပြီးမော်လမြိုင်မှုတုံတံဖြူစရရေးထဝေမြေအမတ်8လက်မှတ်ကြီးတစ်ယောက်မှာတွာလာနေတဲ့ခီးတွာပီတူရီမော်ဒိုရင်တွေတိုင်းတလနဲ့ကဲဖွဲ့စည်းရီအနေနဲ့ကရင်အော်ရဲ့ခရစ်တန်စစ်ဆေးရီအခါကြည်ဖြူစွာလက်ခံဖို့ပြောဆိုချပါတယ် ကရင်အမျိုးသားလူမျိုးရေးတမတော်ကရင်အော်ရဲ့အမတ်6တမဟာကလည်းဆွန်လ29ရက်နေ့ကစပြီးမော်လမြိုင်မှုတုံတံဖြူစရရေးထဝေမြေအမတ်8လက်မှတ်ကြီးတစ်ယောက်မှာတွာလာနေတဲ့ခီးတွားပီတူရီမော်ဒိုရင်တွေတရင်တလနဲ့ကန်အဖွဲ့အစည်းရီအနေနဲ့ကရင်အော်ရဲ့ကရတန်စစ်စေးရီအခါကြည်ဖြူစွာလက်ခံဖို့ထုတ်ပြန်ချပါတယ် ခီးတွားပီတူရီမော်ဒိုရင်တွေစစ်ကောင်စီတပ်ဖွဲ့ဝင်တွေပစ္စည်းတွေကိုမတင်ဆောင်ဖို့နဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့အတူစီနင်းလိုက်ပါလားလုံးဝမပြုတ်လုပ်ဖို့လဲပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကတတိပေးထုတ်ပြန်ချပါတယ် ရဲတံဖြူစရာကာလာမာနဖက်တိုက်ပွဲအကြာလူထိခိုက်တဲ့ဆုံးမှုရှိခဲ့တယ်လို့နဖက်တပ်ဖွဲ့တို့ပြခတ်မှုကြောင့်လဲလူထိခိုက်တဲ့ဆုံးမှုရှိခဲ့တယ်လို့တရခန့်တွေရဲ့ပြောပြချက်အရာသိရပါတယ်မော်လမြိုင်မြန်လန်တျောက်မှာကရင်အော်ရဲ့နဲ့ PDF တို့ ဒီပေးဖို့ချက်တေကိုနားဆင်ကြပါပါကချင်ပြည်နယ်မွန်းရင်ခရိုင်ကရဲ့အေတမဟာရှင်တိုင်ရင်၄၁ထင်းချုံနေမြေဖြစ်တဲ့ခေါရန်ကုန်းဆိုရနေရာမှာဟိုပင်မြူကဒေရခန့်လီမရနေရောက်လမ်းလုတ်သားတွေရဲ့လက်ချက်ကြောင့်ဟုဆိုကအသက်ခံချရပါတယ် ကချင်ပြည်နယ်မွန်းရင်ခရိုင်ဟိုပင်မြူကဒေရခန့်လီမရနေရောက်ကရရဲ့အေတမဟာရှင်တိုင်ရင်၄၁ထင်းချုံတဲ့နေမြေဖြစ်တဲ့ခေါရန်ကုန်းဆိုတဲ့နေရာမှာအသက်ခံချရတယ်လို့ဒေရခန့်တွေကပြောပါတယ်တစ်ဆိုင်ရာကရရဲ့ရရှိရီကတရုတ်ကုမ္ပဏီမှလမ်းဖောက်လုတ်သားတွေရဲ့လက်ချက်ဖြစ်တယ်လို့တန်တရားရှိတာကြောင့်ဖန်စီစစ်ဆေးမှုတွေပြုလုပ်နေတယ်လို့ဒေရခန့်တွေကပြောပါတယ်
อัตตะขันชายาเรลิมยานเนี่ยเอาเชก้าอเมียวตาพิจูก้านิสตันยารีเน่เตยส่งเนบีอเมียวตมีพิจูมาลิอาจารย์พักขันชายาปุ่นเน่มิชูมลาเตยส่งเนราพิเตโลมิมินตุยเขตูเดร่าขามิวตาเตยาวก้าเปียววารีลำเพ็ญสุนยาไงยังโก้เจเทชิมิชคมยาสิมีอันเดรุงโก้ดูกาปุ่มรุงโก้อันเดนเดดวาลิคัมโก้อันเดคงชาละคง นั่นแหละมันตีกูมูซาชุบนะพี่เจ้าจงกูพยายามสู้ยังอะคือดีล่าสุดตัวนี้มาจนเราเต้นเอาอย่างสิ่งกูเจ้าเองสิ่งที่เจ้าก็เต้นด้านนี้เอาแต่ส่งตัวบีมูซามาบีตีส่งตัวบีลูกพี่ลูกเต้นเอาอย่างงั้นมันจะเนี่ยตัวเตยอยู่อะไรลูกพี่ลูกเลยตัวก็จะมาสิจะกูไม่เอาเดือดเต้ยินลิซาดิทิ้งช่วงนี้เอาใจเอริกันนี่เตล่าเกมเอ ต้องเชื่อเนี่ยมาเวลาเตยุโรยาเดสุลูจนเราเต้นเอาเจ้าเองสิ่งดูการก้าวเสียเรื่องลุลายเจ้าทำไมแม่ได้ยุโรไม่อาบูจนเราดูการยุโรมูซามาบีตีราลูเบทเชมีตัวอยู่ใครหน้าบ่เตยส่งเนื้อรูเนี่ยสโลงเย่เล่ามาพวกพ่อนันโซเนวิพิเตโลมีมินตุเชียดูการเปียววารีแต่พ่อแม่เล่าก็มีที่เนี่ยเชมาเตยส่งเคราะห์กูรอที่ที่จะจำมันตียาเตยบ่าว เตยส่งตัวนายสโลงเย่ย่อเล่าเรื่องการพบปะกันอยู่เป็นสิบปีเนี่ยเจ้าส่วนล่าสุดเลยเนี่ยมาเป็นเอรีเนี่ยมาเป็นสู้ต้องเป็นมีมือตัวจุลัยทับพิเตโลมีมินตุชีดูการเปียววารีมีแต่ส่วนเดนเนียตาริกาส่วนล่าสุดต้องยันเนี่ยก็เกี่ยเอตายินเลสติมาตาวิชิตุริกาอาจารย์จ้าลาราจังเป้ที่ชี้ยาราพิเตโลสู้วารี เตยส่งตัวรูเลมียาในยาเชก้าอเมียวตาพิจูก้าก็เชิญลุลายเอตัมโตเกย์เอมาตาวันทั้งสองตัวเตยพีพีตาวันชิตุริก้าคอราจาวพีเคเรจาราบเดเนสุนลาชิยันเนก้าสนิพิจูเนตูตัวยาวเคราพีปาร์เรนั่นลูตัวยาวปีนอเปียนลัมบะคูลูมิวอัตตะคันเลยยาราพินัยเดลูเดร่าคันดูก้าเปียววารีเลชิมาเลมียาในยาโกตัดเตตยาคันลูยูสายาตูเลยยาโกเกย์เอตายินเลสติก้าพันสียามี ทับีสิเซมูรีพิโลกาต้องยากูอภิมชีจังเปียวโซบีจันตยากูรอสลับพันสีสิเซมูรีลงในเรลูสูบารีแต่ยังคันลูยูสายาดูเลยยากาลำพอลงในเรแต่ยังจะเทเยลูตารีพิจาวตาจาวจะเทพิตูกูเลยอโมกิซาพิชในเยโคทารีลูหูเป็นเดร่าคันดีกูเกย์ออเบกาเปียวโซชารีลูสูบารีเอรีลันลูตารีฮาหูเป็นมิว อาจจะนายยังไปว่าเกย์เอตมหาศิษย์ทิ้งช่วงเดือนนี้อาทิตย์การจีรีตัวล้านนี้หลังเชื่อถือพอลงในอาพิเตโลสุจาวารีมีด้านส่วนด้วยในเดร่าคันดีกาเลมียาในยาอัตตะขยันเรพิสินในปัตตาบีคู่เชิงที่อโมพุ่นแตงจารามชีเตเวแต่สายเดตัยในเลสติมาตาวิชิตุริกาซิสิเพียชิมเปมีกูสังไซในเจ้าเนกเกย์เอเปมาเลอโมกูซิสิเพียชิมเปมีโลเปียวสุทาจังสุวารี ที่นี่เด็กๆสิ่งกูที่มาเป็นชนะมาพิบาริเช่แต่ยังได้รับรู้เช่นกับพี่เปียดด้วยเนี่ยสัสเตอร์เด็กๆดีกูเด็กๆมีเด็กคนเยาว์วัยโตตาริกาที่จะไปเข้ารับพิบาริเด็กๆมีเด็กคนเยาว์ที่ชนะเย่โปรแกรมสุลุนชัดดีกูน่าสนใจเลยมีบาปีดูอาลงชวนลันชั่งมีจาวาเซ่